share နဲ့ရန်လေးကြောင့်နှစ်ပေါင်း20ကျော်ကကျွန်တော်ရဲ့အရေးတွေဟာရှင်သန်နေသေးပါပဲ။ကြာရှည်ခိုင်မြဲသောအမှတ်တရများထာဝစဉ်ခိုင်ခန့်တည်စေသော share အရေးအသွေးအကောင်းဆုံး share fiber ဗီလက်မြေပုတ်ပြား။ရန်ကုန်မြို့ပတ်ယထာလမ်းပိုင်းအဆင့်မြင့်တယ်မှုကိုလှုပ်ဆောင်နေတာဟာဒငင်းကုန်းကနေအင်းစိန်ကိုဆက်တွေ့ထားတဲ့အတွင်လမ်းပိုင်းအထိကြီးစီးနေပြီဖြစ်ပါတယ်။လက်ရှိမှာတော့အပြင်လမ်းပိုင်းကိုအဆင့်မြင့်တယ်မှုတွေစတင်လှုပ်ဆောင်နေပြီးဒီအခြေအနေတွေကိုမြမမီယထာအရာရှိတွေကငွေမာလာ30ရင်းနဲ့မှာမြေပြင်ကွင်းစင်းပြီးတွားရောက်စစ်ဆေးမှုတွေပြုလုပ်ခဲ့ကြပါတယ်။ဒီခုဆောင်ရနေတာကတော့အခုကျွန်တော်တို့မြင်တွေ့ရတဲ့အတိုင်းပါပဲကျွန်တော်တို့တင်းငုံကနေအင်းစိန်ကိုကျွန်တော်တို့အတွင်းလမ်းပေါ်ပြီးတော့ပါပြီအခုအပြင်လမ်းကိုစတင်နေပါပြီအလားတူပဲကျွန်တော်တို့အင်းစိန်ကနေပြီးတော့အခုကြည့်မနိုင်ဘူးအဲ9ဒသမ9မိုင်လောက်လည်းဆက်ပြီးဆောင်ရနေတာဖြစ်ပါတယ်အဲ့တော့နေ့စဉ်နဲ့အမျှပေါ့နော်ကျွန်တော်တို့ဒီ progress ကောင်းအောင်သူပြင်တော့ပြီးသွားလို့သားပြီးတွေလုံးလုံးမှုရှိအောင်ကျွန်တော်တို့ရဲ့လက်ရှိနှိစနစ်နဲ့ကိုက်နေတဲ့လုပ်ငန်းရပ်တွေနဲ့လုပ်နေတာဖြစ်ပါတယ်။ဟိုမြောင်းတဲ့နေတော့သူ့ထဲဆင်းသွားတယ်။ပြန်လေးလုပ်ပေးရမယ်ကြေထိုးဖို့ဆိုတော့။ဟုတ်ရတော့။ဟာမိုးမိုးမိုး။ဒီခုဒီနေ့က finance ဆက်တာပေါ့။ဒါပေမဲ့လိုတဲ့ဟာလေးတွေကိုဆရာစီအီတို့ကတော့ရှင်းသေးတယ်။နောက်ဝင်းကြီးကိုယ်တိုင်လည်းသူကြည့်ပြီးဦးမယ်။ဘာပြောပြည်သူအတူတူဖြီးသွားတဲ့ခါမှာချုံးမှုစီပေါ့နော်။သူသဖြင့်တော့အတော်ဆမှုလုံးဝမဖြစ်ပေါ်တဲ့ယထာကိုထိခိုက်မှုမဖြစ်ဘူးအဓိကထားတာအဲ့ဒီအတွက်လုပ်နေပါလေလို့ယထာတန်လန်းကိုအစစ်မြင့်တယ်မှုဘိုင်းမှာတော့ကွန်ကရစ်အတက်ပြန်ခင်းတာကြောက်ပြန်ဖြည့်တာတွေတန်လန်းအချက်ပြကိရိယာစစ်ဆေးတက်ဆင်မှုတွေတန်လန်းလူကူတတာအတက်ပြန်လဲတာတွေဒတိုင်းကာယံတာတွေရေနှုတ်မြောင်းတွေနဲ့လူသွားပလက်ဖောင်းတွေကိုပြင်ဆင်တာတွေလှုပ်ဆောင်နေတာဖြစ်တယ်လို့သိရပါတယ်မျိုးပတ်ယထာလန်အားလုံးအစစ်မြင့်တယ်မှုဆောင်ရွက်ပြီးစီးသွားရင်တော့အချက်ပြစနစ်တွေကိုပြောင်းလဲတက်ဆင်ဖို့စီစဉ်ထားမှုတွေလည်းရှိနေပါတယ်။ဒါတွေအားလုံးဆောင်ရွက်ပြီးသွားရင်တော့နောက်ဆုံးအနေနဲ့ယထာတွဲဆိုင်တွေကိုအစစ်မြင့်တယ်သွားမှာဖြစ်ပါတယ်။ယထာလန်ပိုင်းအစစ်မြင့်တယ်မှုဘိုင်းကတော့နိုင်ငံတော်ဘတ်ဂျက်7ဘီလီယံ54.54%နဲ့လှုပ်ဆောင်နေတာဖြစ်ပြီးအချက်ပြစနစ်နဲ့ယထာတွဲဆိုင်အစစ်မြင့်တယ်မှုဘိုင်းကတော့ဂျပန်ချင်းဝင်ဖြစ်တဲ့အမေရိကန်ဒေါ်လာ200 million နဲ့လုံးဆောင်သွားမှာဖြစ်တယ်လို့သိရပါဗျ။လက်ရှိအချိန်ထိတော့နိုင်ငံတော်ဘတ်ဂျက်နဲ့သာလမ်းအဆင့်မြင့်တယ်မှုတွေကိုလုံးဆောင်နေတာဖြစ်ပြီးဂျပန်ရှိငွေကိုတော့စတဲ့အသုံးပြုခြင်းမရှိသေးဘူးလို့မြမမီးရထားဌာနကတာဝန်ရှိသူတွေပြောပြချက်ရသိရပါဗျ။ကျွန်တော်တင်ထောက်ရင်းနိုင်ပါ။